and all ဆိုတဲ့ channel name နဲ့ German YouTuber TV ကနေဆွေဒင်နိုင်ငံကိုအလဲသွားနေတော့တောအုပ်ရဲ့အလဲမှာစွန့်ပစ်ထားတဲ့အိမ်တလုံးကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီအချိန်ဟာလေညနေဆောင်းနေပြီပဲသူကတော့ဒီခြောက်ခြားစရာအိမ်ကြီးတဲ့ကိုဝင်ရောက်စူးစမ်းမှုအတွက်ဆုံးဖြတ်ခဲ့ပါတယ်။ဒါတော့ထင်သာသလိုအဆင်မပြေခဲ့ပါဘူး။Hello, တေးရောက်များရှိသလားအင်္ဂလိပ်စကားပြောတတ်လားခင်ဗျာ Yatala and Sanska Oh my god သူကအခန်းတွေတခန်းမီတခန်းကိုသူ့ရဲ့ပုံရိပ်ဖမ်းတဲ့ကင်မရာနဲ့ရိုက်ကူးတဲ့အချိန်မှာတော့တစုံတစ်ယောက်ကသူ့ကိုချောင်းကြည့်နေတာအခုလိုပဲမြင်တွေ့ခဲ့ရပါတယ်။အဲဒီနောက်တော့သူဟာချက်ချင်းပဲထွက်ပြေးသွားခဲ့ပြီးအဝေးကိုမောင်းထွက်သွားပါတယ်။သူကဒီဗီဒီယိုကိုသူ့ရဲ့ channel မှာတင်ကြည့်တဲ့အခါမှာတော့ကြည့်ရှုသူတွေကသူ့ကိုအိမ်ထဲမဝင်ခင်ကတည်းကတစုံတစ်ယောက်ကချောင်းကြည့်နေတယ်ဆိုပြီးမှတ်ချက်ပေးခဲ့ကြပါတယ်။ Okay, wir können jetzt schnell was sehen. So, ja. Das sieht jetzt natürlich nicht so vertrauenserweckend aus.Laut Wärmebildkamera ist es an den ganzen Öffnungen vom Haus sehr viel wärmer als draußen, zumindest laut den Farben. Gucken wir jetzt aber mal explizit, sehen wir, an den Kaltstellen sind es 7 Grad und an den Warmen sind es 9. Das heißt, es könnte eventuell auch ein Trugschluss sein. Ich, ja, werde jetzt hier erstmal gucken.ဟုတ်ပါတယ်ဒီလိုမျိုးဘယ်သူမှမရှိတဲ့စွန့်ပစ်ထားတဲ့အိမ်ကြီးတွေကိုဝင်ဖို့ဆိုတာဟာကောင်းတဲ့အကြံတော့မဟုတ်ပါဘူးတရေရီပါရီပြင်ဒီထက်ကြောက်စရာကောင်းတဲ့အရာတွေရှိတယ်လို့ပါဥပမာတင့်ကိုအဲ့ဒီမှာမရှိစေချင်တဲ့သစိမ်းတွေပေါ့ဒါပေမဲ့လည်းကံကောင်းစွာနဲ့ပဲတိုဘီကတော့အိမ်ကိုဘေးကင်းစွာရောက်သွားခဲ့ပါတယ်ဒါပေမဲ့ဒီလိုအခြေအနေကြီးဟာမထင်မှတ်စရာကိစ္စတွေဖြစ်သွားတယ်ဆိုတာတတိပဲပြလို့နေပါတယ်ညတညမှာဆာရာဗီကတ်စ်ကသူ့ရဲ့အဖေနဲ့တူတူနေတယ်ကိုလံဘီယာကတိုက်ခန်းမှာအနားယူနေတော့ဘာမှမသိတဲ့အတန်တန်ကိုဘေးအခန်းကနေကြားတဲ့အချိန်မှာတော့တုံလုံးချောက်ချစရာအဖြစ်ရတွေဖြစ်သွားခဲ့ပါတယ်ဟုတ်ပါတယ်အခုလိုမျိုးသူ့ရဲ့ဘေးအခန်းကစူးဝါးတဲ့အော်သံတွေကြောင့်လမ်းကလူတွေအကုန်လုံးကရဲကိုခေါ်ရတဲ့အထိဖြစ်သွားခဲ့တာပါဒါဟာအကြံဖတ်မှုတစ်ခုလို့ယူဆပေမယ့်ဒီဖြစ်ရဟာထူးဆန်းတဲ့ဖြစ်ရတစ်ခုအနေနဲ့ဥတည်လာခဲ့ပါတယ်ဘာလို့လဲဆိုတော့ရဲတွေကလူတွေကိုခရီးရန်ဖျားချောင်းတွေမှာအသုံးပြုတဲ့ပရိတွေရှိလားဆိုပြီးတောင်းခဲ့ကြလို့ပါအဲ့ဒီနောက်မှာတော့သူတို့တွေဟာတီလာရှင်တွေကိုပါလှမ်းပြီးအကူအညီတောင်းခဲ့ရပါတယ်ကဲဒီလိုသဘောအလုံးဖြစ်ရကြီးတစ်ခုကကိုယ့်အိမ်ရဲ့ဘေးကမ်းမှာဖြစ်နေတာကတော့ကြောချမ်းစရာပါဆာရာရဲ့ရှင်းပြချက်အရကတော့မိန်းကလေးနှစ်ယောက်ဟာအဂူလာလို့ခေါ်တဲ့တရဲခေါ်ပုံပြားနဲ့ကစားနေတော့အဲ့လိုမျိုးရုတ်တရက်ထဖြစ်လာတာဖြစ်ပါရဲ့အဲ့ဒီအချိန်မှာပဲဆူဆူဝါအော်ဟစ်တာတွေအမဲရောင်အရည်တွေအန်ထွက်ကုန်တာတွေပါပါဝင်လာခဲ့ပါတယ်သူတို့မိသားစုကတော့ဒီကောင်မလေးကနှစ်ဆိုးဝင်ပူးခံထားရတယ်လို့ယုံကြည်နေကြပါတယ်ယဲရီရဲ့ပြောစကားအရဆိုရင်တော့စိတ်တန်ဖို့ဆာရာပြောတာကတော့ဒီအော်ဟစ်တန်ဟာတညာလုံးကြားနေရပြီးမနှက်ဆော့ဆော့ရောက်သွားမှရက်သွားတာပါဒီဖြစ်ရတဲ့ပတ်သက်ပြီးတခြားသောမြင်းမြင်းတသိမြင်းများစသမရှိတာကြောင့်တကယ်ပဲအဲ့ဒီမှာဘာတွေဖြစ်တယ်လဲဆိုတာကတော့ဘယ်သူမှအတိအကျမပြောနိုင်ပါဘူးကဲမိတ်ဆွေတို့ရောဒီကိစ္စနဲ့ပတ်သက်ပြီးထေမြူစကြလေတွေရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါမိသားစုတစုကအာဂျင်တီးနားနိုင်ငံရဲ့ Erie Buos ရပ်ကွက်အတွင်းကားပါကင်ထိုးနေစဉ်သူတို့ရှိကရှိနေတဲ့အိမ်ကထူးဆန်းတာတွေကိုတွေ့လိုက်ရပါတယ်
Ayo kita sampai dulu. ဟုတ်ပါရဲ့လူလူထင်ရတဲ့အရေးတစ်ခုကပရင်းပေါက်နာမှာခက်မြမြဖြတ်သွားတာကိုတွေ့ရမှာပါလူထမ်းမြန်တဲ့အချိန်နဲ့ဟိုဒရီရှောက်သွားနေတာမသိရင်လေထဲမှာမျောနေတယ်လို့တော့ထင်ရပါရဲ့အဲ့ဒီအချိန်မှာပဲသူတို့နဲ့ပါလာတဲ့ခွေးလေးကတော့တခုခုကိုတုံ့လုံနေတည်အောင်ပါတင်းတို့ရောဒီလိုမျိုးမြမြရှောက်သွားတဲ့အရာကိုဘာလို့ထင်ကြပါသလဲဂျနီဖာလီကတော့အမ်စတာဒမ်မှာနေတဲ့အမျိုးသမီးတယောက်ဖြစ်ပြီးလွန်ခဲ့တဲ့နှစ်ပတ်လောက်ကမှသူမကဲခဲ့တဲ့ခွေးလေးမက်ဂီနဲ့ဟောလိုဝင်းတပ်ပုံရိုက်ဖို့အမ်စတာဒမ်ပန်းချန်တွေကထွက်လာတဲ့အချိန်မှာတော့ဒီအဖြစ်ပြက်ဖြစ်ပြခဲ့ပါရီဂျနီဖာအတွက်ကတော့ပျော်စရာအခိုက်အတန့်လေးဖြစ်ဖို့လာခဲ့ကမှအိမ်မဆိုးကြီးကိုနေပတ်မှမရသလိုဖြစ်သွားခဲ့ပါရီဂျနီဖာကသူမအဲဒီနာတဝိုက်မှာဘာတွေဖြစ်တယ်လဲဆိုတာကိုလိုက်ရှာဖို့စူးစမ်းခဲ့ပြီးတရေရောက်ကများဒုက္ခအန္တရာယ်ရောက်နေမလားဆိုပြီးစိုးရင်ခဲ့တာကြောင့်ဂျယ်ရီကိုပါဆက်သွယ်ခဲ့ပါသေးတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးဂျနီဖာရဲ့ရှင်းပြချက်ကတော့"ကျမအဲဒီအော်တန်ကြီးကြားလိုက်ရတဲ့အခါမှာတော့ဘာလို့လို့ဘာကံရမှမသိအောင်ဖြစ်ပြီးသူ့ကိုအရန်အကူအညီပေးချင်နေခဲ့တာပါ။လူတွေကတော့ငါသာဆိုထွက်ပြေးမှာပဲ။နင်းလည်းထွက်ပြေးခဲ့တဲ့နဲ့ဆိုပြီးပြောပြမိမယ်။တကယ်လို့ငါသာဒီလိုနေရာမှာဆိုရင်တော့ဘသူမှလာမကင်ဘလို့လုံးမလဲဆိုပြီးသူ့နေရာမှာဝင်တွေးပြေးပြစ်ကပါရယ်"ဒါကြောင့်မဲ့ကျမသူ့ကိုကူညီခဲ့တာပါဆိုပြီးရှင်းပြခဲ့ပါရယ်ကံမကောင်းစွာနဲ့ပဲအဲ့ဒီနေရာမှာဘာမှဘသူမှရှာမတွေ့ခဲ့ပါဘူးဒီအော်တန်ကြီးဟာလည်းဘေးဒီဆန်စွာကြံ့ရစ်ခဲ့ရပါရယ်So my first reaction when I hear someone screaming like that is I want to go to help them and additionally I used to be an EMT so like when I hear someone screaming like that I want to help if I'm able to So logically I understand that everyone was like you should leave I would have left but also like I don't know it makes me wonder if that was me screaming in the woods would anyone have come for me would any like no one else stopped no one elseဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့အင်တာနက်ပေါ်မှာထိတ်လန့်ခြောက်ခြားစရာအကောင်ဆုံးဗီဒီယိုတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးတဲ့ဗီဒီယိုတွေနဲ့ပတ်သက်ပြီးပရိသတ်တွေအနေနဲ့လည်းထင်မြင်ယူဆကြတဲ့လူရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပေးသွားလိုက်ပါဒီ season လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ